မိတ်ဆွေများအားလုံးမင်္ဂလာပါ။တရားရဲ့မိတ်ဆွေတက်တွေရောမိတ်ဆွေဟောင်းတွေရောကြောက်ချင်းစီတိုင်းကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်နော်။တရားကဒီနေ့မိတ်ဆွေတို့ transform ဆိုတဲ့သဘာဝရွက်ဖြန်းမျိုးစာအကြောင်းလေးကိုညွှန်ဝေပေးခြင်းပါတယ်။တရားဒီနေ့ DVD file လေးကိုဘာကြောင့်တင်ရလဲဆိုလို့ရှိရင်တရားရဲ့အနေနဲ့ရက်ရက်မှာရှိတဲ့နော် internal line အခက်အခဲဖြစ်နေကြတဲ့အောင်သူမိတ်ဆွေတွေအတွက်တရားဒီနေ့ DVD file လေးကိုတင်ပြရခြင်းဖြစ်ပါတယ်။တရားတို့transform နဲ့ပတ်သက်တဲ့နော်အကြောင်းလေးကိုဟောပြပေးနေရရှင်းပြပေးနေရ Zoom meeting မှာလာရောက်လေ့လာဖို့အခက်အခဲရှိကြတယ်နော် line မကောင်းတဲ့အတွက်တချို့နေရ line မကောင်းတဲ့အတွက်အခက်အခဲရှိကြတယ်ဒါပေမဲ့သူတို့ကဒီ transform အကြောင်းကိုရမ်းစိတ်ဝင်စားတယ်လေ့လာခြင်းနဲ့နော်ဒါကြောင့်မို့လို့ဒီနေ့တရားဒီ video file လေးကိုတင်ပေးရခြင်းဖြစ်ပါတယ်ဒါလေးကတော့တရားအခုလက်ရှိဖြန့်ဝင်နေတဲ့နော် transform သဘာဝရွက်ဖြန်းမြေဩဇာဖြစ်ပါတယ်ဒီ transform သဘာဝရွက်ဖြန်းမြေဩဇာကိုမြန်မာနိုင်ငံနေမြန်မာနိုင်ငံကိုထိုင်းနိုင်ငံနေပြီးတော့တရားဝင်တင်သွင်းထားတယ်နော်တရားဝင်တင်သွင်းထားတဲ့ပစ္စည်းလေးဖြစ်ပါတယ်သဘာဝရွက်ဖြန်းမြေဩဇာပါ transform သဘာဝရွက်ဖြန်းမြေဩဇာပါနော်ဒီကဒီ transform အကြောင်းလေးကိုရှင်းပြခြင်းမှာသူ့ရဲ့အာသာကြံ၅ချက်လေးကိုအရင်ဆုံးပြပြပေးခြင်းနဲ့မိတ်ဆွေတို့နော်သူ့မှာအာသာကြံ၅ချက်ရှိရမိတ်ဆွေတို့နံပါတ်1အတာချက်ကဘာလဲဆိုလို့ရှိရင် transform ဒီအပင်မရွေးဘူးမိတ်ဆွေတို့နော်မိတ်ဆွေတို့ဘလို့အပင်မျိုးကိုစိုက်ချင်တာလဲဟင်းနေရွက်ပင်ကိုစိုက်ချင်တာလားတန်းပင်တွေစိုက်ချင်တာလားရာသီစားပင်တွေစိုက်ချင်တာလားနှစ်ရှည်ပင်တွေစိုက်ချင်တာလားနော် transform သုံးပြီးတော့စိုက်လို့ရပါတယ်မိတ်ဆွေတို့နော်ဘလို့အပင်မျိုးကိုပဲစိုက်စိုက်စိုက်တဲ့အပင်စိုက် transform သုံးပြီးတော့စိုက်ပြိုးလို့ရတယ်ဒါနံပါတ်1အတာချက်သူ့ရဲ့နံပါတ်1အတာချက်ကဘာလဲဆိုလို့ရှိရင် transform ဒီရာသီဥတုမရွေဘူးမိတ်ဆွေတို့နော်မြန်မာတနိုင်ငံလုံးမှာရှိတဲ့မိုးများလားမိုးနည်းလားဆွတ်ဆွတ်လားဘလို့ရာသီဥတုမျိုးမဆို transform သုံးပြီးတော့စိုက်လို့ရတယ်ဒါသူ့ရဲ့နံပါတ်1အတာချက်ပါနံပါတ်3အတာချက်ကဘာလဲဆိုလို့ရှိရင် transform ဒီမြေမရွေဘူးမိတ်ဆွေတို့နော်မြန်မာတနိုင်ငံလုံးမှာရှိတဲ့စိုက်ပျိုးဖြစ်ထွန်းလို့ရတဲ့ဘင်းမြေနေရာမျိုးဆို transform သုံးပြီးတော့စိုက်ပျိုးလို့ရတယ်ချမ်းပြည်ဘက်ဆိုရင်ညည်စီညည်နေရှိတယ်။ဒါပေမဲ့ transform သုံးပြီးတော့စိုက်လို့ရတယ်မိတ်ဆွေတို့။ဟာသူ့ရဲ့နံပါတ်3အတာချက်ပါ။ညည်မရွေးပါဘူး။နံပါတ်4အတာချက်ကဘာလဲဆိုရင်အရင်ကောင်းတယ်မိတ်ဆွေတို့။နော်။နံပါတ်4အတာချက်က transform ဒီထိုင်းနိုင်ငံနေပြီးရောစိုက်ပျိုးရေးမှာနောက်ဆုံးပေါ်နာနိုနည်းပညာနဲ့ထုတ်ထားတယ်။မိတ်ဆွေတို့နာနိုမိတ်ဆွေရဲ့မျက်လုံးထဲမှာမြင်အောင်ပြောရမယ်ဆိုလို့ရှိရင်တရားတော်မိတ်ဆွေတို့အခုလက်ရှိသုံးနေတဲ့ပလဲညည်စီနော်ပလဲမြေစီတွေအပင်ကိုကျွေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီအပင်တွေကိုအာဟာရဓာတ်စိတ်ဝင်ဖို့အတွက်ကိုတရားတို့ဘလောက်စောင့်ရလဲဆိုလို့ရှိရင်9ရက်သုံးမဟုတ်တစ်ပတ်စောင့်ရတယ်နော်အဲ့လောက်စောင့်ပြီးမှသာလေကိုကျွေးလိုက်တဲ့အာဟာရဓာတ်ဒီအပင်တွေကိုစိတ်ဝင်သွားတယ်ဒါပေမဲ့ transform ကအဲ့လိုမဟုတ်ဘူးနာနိုနည်းပညာနဲ့ထုတ်ထားတာဖြစ်တဲ့အတွက်မိတ်ဆွေတို့ transform ကိုအပင်ကိုဖြန်းလိုက်ဖြန်းလိုက်ပြီးဆိုရင်အပင်ရဲ့အရွက်ကိုထိမလားအကိုင်းကိုထိမလားပင်စီကိုထိမလားဘယ်နေရာဝဲထိတဲ့နေရာနေပြီးတော့နာယူဘက်တွင်ပင်လုံးပြန်စိတ်ဝင်သွားတယ်เนาะအဲ့ဒါနာနိုပါမိတ်ဆွေတို့နာနိုဒီစုံယူမှုအားအရန်ကောင်းတယ်စိတ်ဝင်မှုမြန်ဆန်တယ်နာယူဘက်တွင်เนาะဒါကြောင့်မလို့သူ့ရဲ့အာသာချက်နံပါတ်၄ဒီထိုင်းနိုင်ငံနေပြီးတော့နောက်ဆုံးပေါ်နာနိုနည်းပညာနဲ့ထောက်လုပ်ထားပါတယ်နံပါတ်၅အာသာချက်ကဘာလဲဆိုလို့ရှိရင်မြန်မာနိုင်ငံကိုထိုင်းနိုင်ငံနေပြီးတော့တရားဝင်တင်သွင်းထားတယ် transform number 1အစိမ်းလေးရယ် transform number 2အဝါလေးရယ်เนาะတရားဝင်တင်သွင်းထားတဲ့ဒီဘူးဒီ site အတိုင်းပဲเนาะဒီဘူးဒီ site အတိုင်းပဲတရားဝင်တင်သွင်းထားတဲ့မြန်မာနိုင်ငံမှာပြန်လဲရောင်းတော့ထားတာပြန်လဲပြုပြင်ထားတာမရှိဘူးเนาะဒါကြောင့်မလို့ mystery transform ကိုသုံးမယ်ဆိုလို့ရှိရင်စိတ်ချလက်ချယုံကြည်နေတဲ့အရေးသွေးတရားရခိုင်တော့အပြည့်သုံးလို့ရပါတယ်လို့ဒါသူ့ရဲ့အတားချက် number 5လေးပါเนาะအတားချက်5ချက်ကိုတရားရှင်းပြပေးပြီဆိုလို့ရှိရင်စိုက်ပျိုးရေးပညာရှင်တွေပြောတဲ့အချက်လေးကိုလည်းဒီကမျှဝေပေးခြင်းတယ်။နော်။စိုက်ပျိုးရေးပညာရှင်တွေကဘာပြောလဲဆိုလို့ရှိရင်စိုက်ပျိုးတဲ့တောင်သူတွေမိတ်ဆွေတွေဘယ်အပင်ကိုပဲစိုက်စားရိုက်တဲ့အခုပညာရှင်တွေပြောတဲ့အချက်၅ချက်မပြည့်စုံဘူးဆိုလို့ရှိရင်မိတ်ဆွေတို့စိုက်ပျိုးတဲ့အပင်တွေရှင်သန်ကြီးထွားမှုမရှိဘူး။လိုချင်တဲ့အထွတ်နှုန်းမရဘူး။နော်။အဲ့ဒါဘာလဲဆိုလို့ရှိရင်နံပါတ်1ရာသီဥတုရာသီဥတုကောင်းရမယ်တဲ့ပညာရှင်တွေပြောတာ။နံပါတ်2ကဘာလဲဆိုလို့ရှိရင်ရေအလုံးလောက်ပေးနိုင်ရမယ်တဲ့ရေအလုံးလောက်ပေးနိုင်တဲ့အပြင်ကိုအဲ့ဒီကိုပေးလိုက်တဲ့ရေတွေလည်းတတ်မို့လို့တယ်တဲ့မိတ်ဆွေတို့နံပါတ်2က
နံပါတ်3ကဘာလဲဆိုလို့ရှိရင်ယောဂနဲ့ပိုးမွားကင်းရမယ်တဲ့ယောဂနဲ့ပိုးမွားကင်းမှသာလျှင်တဲ့ကိုယ်ဆိုင်ပြိုးတဲ့အပင်ကရှင်နေကြီးထွားမယ်လိုချင်တဲ့အထွတ်နှုန်းရမယ်ဒါနံပါတ်3ချက်နံပါတ်4ချက်ကဘာလဲဆိုလို့ရှိရင်အာဟာရဓာတ်အပင်တစ်ပင်အတွက်လုံလောက်တဲ့အာဟာရဓာတ်တည်းရဲ့ပညာရှင်တွေပြောထားပါတယ်16မျိုးရှိပါတယ်တဲ့မိတ်ဆွေတို့အဲ့ဒီ16မျိုးလုံးကိုကိုကတိတိကျကျကျွေးနိုင်မှသာလျှင်ကိုစိုက်ပြိုးတဲ့အပင်ကရှင်သန်ကြီးထွားမယ်လိုချင်တဲ့အထွက်နှုံးရမယ်တဲ့အာဟာရတက်16မျိုးနံပါတ်4ရနော်နံပါတ်5ကဘာလဲဆိုလို့ရှိရင်မိတ်ဆွေတို့ညီကောင်းရမယ်တဲ့နော်ညီကောင်းမှသာလျှင်မိတ်ဆွေတို့စိုက်ပြိုးတဲ့အပင်ကရှင်သန်ကြီးထွားမယ်လိုချင်တဲ့အထွက်နှုံးရမယ်ညီကောင်းဖို့ကလည်းအရင်အရေးကြီးရယ်နော်မိတ်ဆွေတို့နော်ဒါကစိုက်ပြိုးရေးပညာရှင်တွေပြောတဲ့အဓိကကျတဲ့အချက်5ချက်ပါအဲ့ဒီအချက်၅ချက်လုံးကိုဒီ transform ကအခုတရားမျှဝေပေးနေတဲ့ transform ကအကူအညီပေးမယ်ဆိုလို့ရှိရင်မိတ်ဆွေတို့စိတ်ဝင်စားမယ်လို့ထင်ပါတယ်။ဒါဆိုလို့ရှိရင် transform ကဘယ်လိုတွေကူညီပေးရလဲ။ကြည့်ကြည့်ရအောင်နော်။နံပါတ်၁ရာသီဥတု transform သုံးထားမယ်ဆိုလို့ရှိရင်မိတ်ဆွေရဲ့အပင်ဒီရာသီဥတုအပြောင်းလဲတံရောစံ့ကြံ့ခံနိုင်တယ်။ရာသီဥတုအပြောင်းလဲဆိုတာဘာလဲ။မိုးရမ်းရွာမယ်ရေတွေကြီးမယ်။နေတွေအရမ်းပူမယ်ဒါပေမဲ့ transform သုံးထားမယ်ဆိုလို့ရှိရင် transform သုံးထားတဲ့အပင်ရဲ့အမြင့်ဒီလက်လေးလုံးလောက်ရှည်လာတဲ့အတွက်မိုးရွာလို့ရေကြီးကိုယ့်ရဲ့အပင်ဒီရေကြီးထဲမှာအမြင့်ရှည်တော့ကုတ်အားကောင်းတော့တောင်ုံတန်ရုံအမြင့်အပင်ကနေကြွပြီးတော့လဲသွားမှာစိတ်ကူးစရာမလိုတော့ဘူးเนาะဒါကြောင့်မလို့နံပါတ်1ရာဒီဥရုအပြောင်းအလဲဓာတ်ကို transform သုံးထားမယ်ဆိုရင်တော့စံ့ကြံ့ခံနိုင်တယ်မိတ်ဆွေတို့အပင်ကเนาะနံပါတ်2ရေအလုံးအလောက်ရရှိဖို့လိုတယ်တဲ့ပေးတဲ့ရည်ဒီလဲတက်မှုလို့တဲ့ဒါဆိုရင်မိတ်ဆွေရဲ့အပင်ကို transform သုံးထားမယ်ဆိုလို့ရှိရင် transform ဒီအပင်ရဲ့အဆိုဓာတ်ကိုနှစ်ပတ်တိတိထိန်းပေးထားပါတယ်မိတ်ဆွေတို့နှစ်ပတ်တိတိထိန်းပေးထားတယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်မိတ်ဆွေတို့အခုလက်ရှိအပင်ကိုပေးနေတဲ့ရည်ဒီနောက်ကျောဆေးဖြန်းမုန်းတဲ့ကိုထက်ပြီးတော့အပင်ကိုပေးနေတဲ့ရည်ဒီဘယ်ရည်ကိုပေးမလဲညာကံရည်ပေးမလားချောင်းရည်ပေးမလားဆဲရည်ပေးမလားညစ်ရည်ပေးမလားမိုးရည်ပေးမလားတိုက်တဲ့ရေကိုထက်နောက်ကျောဆေးပြန်ပုံးနဲ့မှာဒါပေမဲ့မိတ်ဆွေတို့ transform အစိမ်းလေးကိုတော့ရောထက်ပြီးနော်ဘာဖြစ်လို့လဲ transform အစိမ်းထဲမှာပါတဲ့ခြီတို့ဇန်ဓာတ်ဒီမိတ်ဆွေတို့ပေးမဲ့ရေထဲမှာရှိတဲ့ acid တက်ကိုဖြယ်ပေးလိုက်တဲ့အတွက်ကြောင့်မို့လို့ကိုက transform ထက်ပြီးတော့အပင်ကိုရေပေးမယ်ဆိုလို့ရှိရင်ကိုပေးလိုက်တဲ့ရေဒီတက်တဲ့အနေထားထိရောက်ရှိပြီးသားဖြစ်သွားပြီနော်ဒါကြောင့်မို့လို့ transform ဒီအပင်ကိုလည်းရေကိုတက်တဲ့အနေထားထိအပေးဆွမ်းနိုင်အောင်ကူညီပေးတယ်နော်ဒါနံပါတ်1အပင်ရဲ့အဆိုတက်ကိုလည်းနှစ်ပတ်တိတိထိန်းပေးထားတယ်နံပါတ်3ချက်ကဘာလဲဆိုလို့ရှိရင်ယောဂနဲ့ပုံမွားကင်းရမယ်တဲ့မိတ်ဆွေတို့ transform ဒီတဘာဝဖြစ်တယ်တဘာဝဖြစ်တဲ့အတွက်ကြောင့်မလို့မိတ်ဆွေရဲ့အပင်ကိုပိုးတော့မသိစေဘူးနော်ပိုးတော့မသိစေဘူးတဘာဝဖြစ်တဲ့အတွက်ကြောင့်မို့လို့ဒါပေမဲ့ပိုးမကိုက်အောင်တော့ကာကွယ်ပေးထားတယ်ဘယ်လိုကာကွယ်ပေးထားတာလဲtransform အစိမ်းထဲမှာပါတဲ့အနံ့လေးတစ်မျိုးတည်းအပင်ကိုပိုးလာကြိုက်မယ်ဆိုရင်မကြိုက်ချင်အောင်ကာပေးထားတယ် transform သုံးထားမယ်ဆိုလို့ရှိရင် transform ထဲမှာပါတဲ့အနံ့လေးတစ်မျိုးကအပင်ကိုလာကြိုက်တဲ့ပိုးကိုမကြိုက်အောင်ကာဝယ်ပေးထားတယ်အနံ့လေးရအဲကြောင့်မလို့ပိုးလာကြိုက်မယ်ဆိုရင်အပင်ကိုပိုးမကြိုက်ချင်တော့နောက်တစ်ချက်ကဘာလဲဆိုလို့ရှိရင် calcium ဓာတ်လုံလုံလောက်လောက်တိတိကျကျပါတာဖြစ်တဲ့အတွက်အပင်ရဲ့ပင်စီကိုတုတ်ခိုင်မှကျောစီတယ်နော်အပင်ရဲ့ပင်စီကိုတော့ခိုင်မှာကြတော့ဘာဖြစ်လဲအတော်ယုံတန်ယုံပိုးကိုက်တဲ့တန်ကိုခံနိုင်သွားပြီယောဂတန်ကိုလည်းခံနိုင်သွားပြီလူလိုပေါ့မိတ်ဆွေတို့ကလူမှလည်းကယ်ဆီယမ်ဓာတ်လိုအပ်တယ်ကယ်ဆီယမ်ကယ်ဆီယမ်ဓာတ်ပြည့်ဝတဲ့သူကလဲဝါးတောင်မကြိုးတော့ဘူးနော်ကိုယ်ခံအားကောင်းတယ်လို့ပေါ့နော်အပင်မှလည်းလိုအပ်တယ်ကိုယ်ခံအားကောင်းတယ်လို့ပဲကယ်ဆီယမ်ဓာတ်ပြည့်ပြည့်ဝပါတဲ့အတွက်ယောဂတန်ကိုလည်းခံနိုင်သွားတယ်အပင်ကပင်စီကမာကျောနေတဲ့အတွက်ပိုးကိုက်တဲ့တန်ကိုလည်းခံနိုင်သွားတယ်နော်ဒါ၃အချက်နော်အမှတ်၄အချက်ကဘာလဲဆိုလို့ရှိရင်တရားတို့အပင်အပင်ကိုတရားတို့အခုဖြစ်နေလဲဆိုလို့ရှိရင်မိတ်ဆွေတောင်းသူတွေအမြဲတမ်းကြုံတွေ့ရလိမ့်မယ်နော်အဲမကြာခဏကြုံတွေ့ရလိမ့်မယ်အဲ့ဒါဘာလဲဆိုလို့ရှိရင်တရားတို့အပင်ကိုစိုက်တဲ့အပင်ကိုကောင်းစေခြင်းနဲ့လေကောင်းစေခြင်းတော့ကိုကအပင်ကိုစီးတွေကျွေးတယ်ဒါပေမဲ့ကိုကအပင်အတွက်ဘာလို့ဘာကျွေးရမှန်းမသိဘူးမသိဘဲနဲ့ကိုကအပင်ကိုကောင်းစေခြင်းတော့စီးတွေကျွေးတယ်စီးတွေကျွေးတော့ဘာဖြစ်လဲဆိုလို့ရှိရင်ဒါစေးများပြီးအပင်လောင်သွားတယ်ဆိုတာမိတ်ဆွေတွေတောင်သူတွေမကြခဏကြောက်ကြုံတွေ့နေရတဲ့ပြဿနာလေးเนาะဒါပေမဲ့အခု transform အစိမ်းနဲ့အဝါကိုတွဲပြီးသုံးလိုက်မယ်ဆိုလို့ရှိရင်မိတ်ဆွေတို့စိုက်ပျိုးရေးပညာရှင်တွေပြောတဲ့အာဟာရဓာတ်16မျိုးလုံးကိုတရားတို့အပင်အတွက်ပေးပြီးသားဖြစ်သွားပြီเน
no, long long teacher, ah, that's a time you A sane, a one a pound me, satom you, the bawaga pide, tom you, pound like me solution, ah, that's a time you long, a pain to it, did it, baby, that's a baby, that's a more transform, tom me solution, mesure a pindy, same yabby, a pin lawama, say, there, maluro, no, that number later. Number nga, check up a solution, me gambo, yen, ye, no, mesure. ညီကောင်းမို့အတွက်ကိုတရားတို့အရင်တော့ဟာတဘာဝနဲ့ပြုပြင်ကြတယ်ဒါပေမဲ့အခုချိန်မှာအာတဘာဝနဲ့ပြုပြင်မို့နွားချီရယ်နဲ့ပြုပြင်မို့နွားရယ်ရမရှိတော့ဘူးเนาะမရှိရတဲ့အတွက်ကိုတရားတို့ဘယ်လိုပြုပြင်လို့ရလဲဆိုလို့ရှိရင်မိဆွေတို့ ဒီပေါ်ရင်မြေကျစာပေါ်တယ်မြေကျစာပေါ်ရင်မြေကြီးဒီအစီအနှစ်အာဟာရတဲ့ညားတယ်ဒီနေရင်မြေကျစာနဲ့မြေကျစာနဲ့ရင်မြေကြီးဒီအစီအနှစ်အာဟာရတဲ့ခန်းချောက်လိမ့်မယ်ဒါကြောင့်မို့လို့ နော်ဒါအခုစိုက်ပျိုးရေးပညာရှင်တွေပြောတဲ့အချက်၅ချက်ကိုထရန်စဖောင်းဒီလိုနည်းနဲ့မိတ်ဆွေတို့ကိုကူညီပေးပါတယ်အစဉ်ပြေမယ်လို့ထင်ပါတယ်ဒါဆိုရင်ထရန်စဖောင်းအစိမ့်သုံးရင်ဘာတွေကောင်းတာလဲနော်ထရန်စဖောင်းအစိမ့်သုံးရင်ဘာတွေကောင်းတာလဲထရန်စဖောင်းအဝါသုံးရင်ဘာတွေကောင်းတာလဲဒါတွေလည်းသိဖို့လိုတယ်နော်ထရန်စဖောင်းသုံးမယ်ဆိုလို့ရှိရင်မိတ်ဆွေတို့အခုလက်ရှိသုံးနေတဲ့ နော်ဥပမာမိတ်ဆွေရဲ့လေတအိတ်ကမှာမြေဩဇာတလုံးသုံးနေတယ်တအိတ်သုံးနေတယ်နော်တလုံးသုံးတော့တအိတ်သုံးနေဆိုလို့ရှိရင်အဲ့တအိတ်ကိုတဝက်လျှော့လိုက်မိတ်ဆွေတို့နော်တဝက်လျှော့ပြီးတော့ နိုက်ထရိုဂျင်ဓာတ်ပါတဲ့အတွက်ကြောင့်မလို့မြေမှာရှိတဲ့မြေကြီးကိုအကျိုးပြုတဲ့တီလိုအကောင်လေးတွေကိုလည်းပြန်ပွားစေတယ်။နော်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်မိတ်ဆွေတို့ ထရန်စဖောင်းအစိမ့်နဲ့အဝါနဲ့တွဲပြီးတော့နိုက်ထရိုဂျင်ဓာတ်ပါတဲ့အတွက်ကြောင့်မလို့မြေမှာလည်းဓာတ်ကျွင်းမကြံတဲ့အတွက်သဘာဝပတ်ဝန်းကျင်ကိုလည်းတရားတို့ထိန်းသိမ်းပြီးသားဖြစ်သွားပြီ။နော်ဒါကြောင့်မလို့ထရန်စဖောင်းသုံးမယ်ဆိုလို့ရှိရင်တရားတို့ဒီလိုမျိုးအကျိုးကျေးဇူးတွေရရှိပါတယ်လို့ထရန်စဖောင်းအစိမ့်ကပါလေထရန်စဖောင်းအစိမ့်ကိုသုံးမယ်ဆိုလို့ရှိရင်ဘာတွေကောင်းတာလဲထရန်
อันนี้ป้าเรียนยาเลยอันนี้ป้ามียาเราบาดเจ็บเลยสูรุษีมีจีเอ็มอาชีนี่ดีเลยอาชีนี่หาอะไรได้กูปูยอสูรุษนายเนี่ยนับแต่เช้าอันนี้ผิวเลยอันนี้ผิวเราอับเป็นแต่เนี่ยไม่สวยหรอกแต่เช้ามาทำไปบ้างอันนี้ผิวอีอับเป็นแต่เนี่ยอันนี้หนูอีอับเป็นมาแต่มอันนี้ตัวอีอับเป็นมาแต่มอันนี้เชยอีอับเป็นแต่เนี่ยเนาะอาจารย์มารู้ ทรานสฟอร์มต้องทำแบบสูรุษีอันนี้เชยเลยมีป้าเรียนยาเลยอันนี้เด็กผิวลายเลยนับแต่เช้าก็บางตัวอย่างเลยทรานสฟอร์มอสังต้องแบบสูรุษีปูไก่แท้ๆเลยแค่ไหนเนี่ยเนาะยาดีอุลูอับยางเลยแท้ๆเลยจริงๆแค่ไหนเนี่ยเนาะปีโรชินกูอยากเป็นอุลูเป็นสิอุลูมาจากจิตเลยสิเนี่ยนับแต่เช้าก็บางเลยสูรุษีทรานสฟอร์มอสังต้องแบบสูรุษีไม่ใช่เป็นที่อสังเช้าปูกันเลยอสังเช้าปูกันเราไม่ใช่เป็นแต่ไหนเลยไม่ใช่ เนาะอาซาเชอาปูกันเนี่ยปีโรชินอปุ่นนี่มีอะไรใส่ใส่ปุ่นเนี่ยไม่ใช่อปินนี่เลยดิอปินอะไรดิไอ้ยันชอบปูกันเนี่ยรูดูเว้ยอปินนี่เลยตั้งชื่อรูดีเลยตั้งชื่อดูดูเว้ยไม่ใช่หรอกเนาะตั้งชื่อเลยจงหูจ้าวอะไรไหมอะไรอปินอ่ะอปุ่นนี่เราปุ่นเนี่ยทำไปไหมอ่ะตีจ้าเราอปุ่นปุ่นตลาดมาตีอ่ะลุงยูเลยจงหูจ้าวอะไรไหมไม่ใช่หรอก อันนั้นบางทีเราเลยสูรุษีอ่ะเป็นมาที่ป่วยเนี่ยป่วยอ่ะพ่อเนี่ยอาม่าเนี่ยไม่ยืนได้ด้วยจำมือเราอ่ะพ่อเนี่ยอาม่าเนี่ยไม่ยืนอ่ะตีไม่เต็มเราลูกเราก็ไม่สวยเลยอ่ะ
เนาะคลีลีมวยอ่ะเป็นอ่ะแล้วดีโหลก็คลีลีมวยจ๋าเลยหาแม้ทรานสฟอร์มเอสไอ้งต้องทํามั้ยဆိုလို့ရှိရင်อป่วนนี่แหมๆซายๆป่วนเนี่ยอโพกวนอม้าวนหนีเลยเนาะだจังหมดโหทรานสฟอร์มเอสไอ้งโหเมษวยโหอตูจ้องนี่ตัดทํามั้ยဆိုလို့ရှိရင်ทรานสฟอร์มเอสไอ้งนี่อปินตันหมดด้วยเนาะอปินตันหมดด้วยဆိုရင်เดี๋ยวเราทรานสฟอร์มเอสไอ้งโหต้องจํามั้ยทรานสฟอร์มอวาก็จะบาด้วยเลยဆိုလို့ရှိရင်อถั่วนงโตโหอถั่วนงโตโหด้วยဆိုရင်เดี๋ยวเราทรานสฟอร์มอวาโหต้องมั้ยทรานสฟอร์มอวาโหต้องมั้ยဆိုလို့ရှိရင်บาริก้องน่ะแหละအထွန်းနှုံးတိုးတယ်ပြီးလို့ရှိရင်အဆိအဆန်တွေတင်းတယ်မိတ်ဆွေတို့အဆိအဆန်တွေတင်းတယ်ဆိုတာဗာလဲအာစပါးတို့အာပြီးလို့ရှိရင်မြေပဲတို့နှမ်းတို့နော်မက်ပဲတို့အဆိအဆန်တွေအရန်တင်းတယ်နော်ပြီးလို့ရှိရင်ဂိုင်းဝဲတွေပို့ထွက်တယ်ဂိုင်းဝဲတွေတပြင်းမှာတစ်ဂိုင်းနဲ့ပို့ထွက်အောင်မိတ်ဆွေတို့ရာလက်ဤကဆိုရင်အများကြီးပဲအထွန်းနှုံးတွေတိုးရဟုတ်နော်အားကြောင့်မလို့အဝါသုံးမယ်ဆိုလို့ရှိရင်ဂိုင်းဝဲတွေလည်းပို့ထွက်တယ်အဆိအဆန်တွေလည်းတင်းတယ်ပြီးရင်အသီးတွေထွားတယ်အပွေးလာတယ်အပွေးလာတော့ဘာဖြစ်လဲဟိုလိန်မော်သမားတို့เนาะလိန်မော်တို့ဖရဲတို့เนาะပြီးလို့ရှင်ရှောက်ချိုသမားတွေရှောက်ချိုဘင်းတွေတို့ရှောက်ချိုသီးတွေတို့เนาะအဲ့လိုမျိုးတွေဆိုလို့ရှင်အတိအပွေးတွေအရန်လာတယ်မိဆိုတော့ပြီးရင် transform အဝါဒီအတွင်းသားအရန်လာအတိရဲ့အတွင်းသားအရန်လာတယ်မိဆိုတော့เนาะတချို့ဆိုတရားတို့အာတစ်ခါတလေအတိနှံနေဝယ်စားတယ်ဖရဲသီးတို့ဝယ်စားတယ်ဖရဲသီးဝယ်စားတယ်ခွဲလိုက်တယ်အထဲထဲကအဲ့မဲ့ကိုကထင်တာဖရဲဒီရဲရဲလေးလို့ထင်တယ်ဒါပေမဲ့ဘာဖြစ်လဲတချို့ဖြူဖြူဖက်ဖက်ကြီးတွေရတယ်အဲ့မဲ့ transform အဝါတုံးပြီးတော့စိုက်မယ်ဆိုလို့ချင်းအဲ့လိုမျိုးလုံးဝမဖြစ်ဘူးမိတ်ဆွေတို့နော်အထက်ကအတွင်သားလဲလာတယ်တဘာဝအချိုတက်ကိုလည်းတရားတို့ပြန်ရတယ်နော်နောက်တစ်ချက်ကဘာလဲဆိုလို့ချင်း short viewer ပါသမားတွေအတွက်အရင်ကောင်းတယ်မိတ်ဆွေတို့နော်အစေးထွက်အားပို့ကောင်းတယ်နော် short view တွေ rubber တွေအစေးချစ်ရတာအရင်ကောင်းတယ်နော်ပြီးလို့ချင်းနောက်တစ်ချက်ဘာလဲအလေးချိန်စီးရမိတ်ဆွေတို့အလေးချိန်နဲ့ရောင်းမဲ့အသီးနှံတွေကီလိုနဲ့ချိန်ပြီးတော့ရောင်းမဲ့အသီးနှံတွေများရှိလို့ရှိရင် transform သုံးပြီးတော့စအလေးချိန်ရမ်းစီးရမယ်ဆိုရောနော်ဒါကြောင့်မို့လို့ transform အစိမ့်ဒီအပင်တန်ပါတယ် transform အဝါဒီအထွန်းနှုံးတို့ပါတယ်နော်ဒီလိုတွဲသုံးမှသာလေတချို့အကြရှိတယ်အပင်တန်ယုံမဲ့ရပြီလေ transform အစိမ့်နဲ့သုံးမယ်ဆိုမဟုတ်သေးဘူးနော်မေဆွေ transform အစိမ့်နဲ့အဝါကိုတွဲပြီးတော့သုံးပြရပါမယ်နော်ဒီနေ့တရားရဲ့အာမျှဝေပေးတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲ။ဒီဗီဒီယိုလေးကိုအစအဆုံးကြည့်ပေးတဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုလည်းအများကြီးကျေးဇူးတင်ပါတယ်။